ဟယ်လိုအားလုံးပဲမင်္ဂလာပါခင်ဗျာမြန်မာကော့ဖိုင်ယူ fan channel နဲ့ကြိုးလို့ပါတယ်ဒီနေ့ဗီဒီယိုလေးဒီ channel မှာမတင်ရတလားရှိပြီတလားရှိပြီဆိုတော့ဒီဗီဒီယိုလေးကျွန်တော်စမ်းတင်ကြည့်ရပြဘာလို့လဲဆိုတော့ဟိုအရင်တုန်းကကျွန်တော် channel စထောင်နေလုံးရတဲ့နှစ်နှစ်သုံးနှစ်ပေါ့နော်နှစ်နှစ်ကျော်ပေါ့နော်နှစ်နှစ်ကျော်အတွင်းမှာအာသူရဲ့စီးမစီးကနေမသိတော့တင်တော့ဗျာကြက်တွေပုံတွေကျောက်ဟိုတယ်ဖိုင်တွေအများကြီးပဲကျွန်တော်တင်တာပေါ့ဒီကဆိုကြက်အကြောင်းပြောကြက်အကြောင်းတင်တဲ့ channel ဆိုတော့ကြက်ပုံတွေပါမှဖြစ်မှာ哦အဲ့တော့ဗီဒီယိုလေးကိုကလည်းကြက်အကြောင်းတွေတင်တာပေါ့အာနောက်ပိုင်းကျတော့ရှင်သူတို့စီးမင်းနဲ့မကိုက်ဘူးဆိုပြီးရှင်ပြည်တယ်နေခြာပါနေတယ်ပြီးတော့သူတို့အခုစောင့်ကြည့်တယ် channel မှာကြက်အကြောင်းမတင်ဘဲနဲ့တခြားအကြောင်းတွေတည်းမတင်ဘဲပုံစံဖြစ်နေရပါတော့အကြံဒီဗီဒီယိုလေးရတာကျွန်တော်အစမ်းလေးပြန်တင်ကြည့်တာဟိုဘယ်လိုလဲဆိုတော့ကြက်ပုံတွေမပါဘဲနဲ့ကိုပုံကိုရိုက်ပြီးတော့တင်လာတော့မှဒီကြက်အကြောင်းတွေပြောတယ်ဆိုပြီးတော့ဟိုဖြစ်နေတာခက်နေတာဟိုဘက်မြန်မာဖိုင်တာဂိမ်း channel မှာအဲ့လိုမျိုးမြန်မာဖိုင်တာဂိမ်း channel မှာကျွန်တော်ကဒီမြန်မာကိုဖိုင်ဒီဖန် channel မှာထောင်းထားတဲ့တင်ထားတဲ့ဟာကြီးအတွေ့အကြုံတွေကျွန်တော်ကရထားတော့မြန်မာဖိုင်တာဂိမ်းညာကျွန်တော်ကနေပြီးတော့เนเน่ฉิ่งๆนี่ตีนเอาวะเนาะเองโลไม่ติเกนตัวเราก็ไม่ตีนเอาวะเนาะเออแม้ไฟเตอร์เกมแชนเนลมาตะกอนเนี่ยตึกพี่ว่าส่องไม่จีอือเอ้าว่าไจ้ตูตีนเลยอ่ะตีนတော့ตีนเลยอย่างเงี้ยอเมรันยัดไตจีโหเจ็บปုံนี่เว้ยตะไตจีตีนတော့ไม่เอาวะเนาะโหตลอดตีนเลยปုံนั้นได้มั้ยก้านจีเลดิชูกินเลดิพออะลูแท้พี่เกทินพี่อ่ะมาแท้มาจ้าแหน่พี่ว่าอะลูเต็มมายาอ่ะแล้วดีวิดีโออ่ะဒါကျွန်တော်အစမ်းတင်ကြည့်တာပေါ့နော်ရလားမရလားစမ်းကြည့်ရပေါ့နော်ဘာလို့ဆိုဟိုတို့တွေကကျွန်တော် channel ကိုဒါမြန်စောင့်ကြည့်နေတော့တခုတင်ပြီဆိုတာနဲ့ကြက်အကြောင်းပြောပြီကြက်အကြောင်းပြောပြီဆိုတာနဲ့ဟိုအတင်မခံဟုတ်လည်းဟုတ်ပါတယ်တကယ်လည်းကြက်အကြောင်းတွေပြောနေရကြီးအဲ့လိုဖြစ်နေတယ်ဟုတ်ကဲ့ပါအလုံးကျေးဇူးတင်ပါတယ်နော်ဘိုင်ဘိုင်